46မိုင်တစ်ဖာလောက်မှာရှိတဲ့ဟီတာရာတော့စကန်ပေါ့နော်တော့တရားကြောင့်ဖြစ်ပါတယ်ဒါကဖောက်တော့ရတိုက်ခွဲပေါ့နော်ကျောင်းတိုက်မှာရရှိနေရဖြစ်ပါတယ်ရှင့်အာဒီနေ့နေ့ဆိုရင်9ရက်လောက်တော့ရှိပြီဟုတ်12ရက်နေ့တည်းအဲ့ဆိုမိုးတစ်နှစ်လုံးပြင်းမှန်းသမျှဒီမှာနှစ်သစ်မှာစိတ်သစ်လူသစ်နဲ့ပြန်ပြီးတော့မွေးဖောက်မှုအတွက်စိတ်သစ်လူသစ်နဲ့ဒီမှာလာပြီးတော့ကိုယ်ကို healing လာလုပ်တဲ့သဘောပေါ့နော်။ညဘက်တရားထိုင်တဲ့ချိန်ညဘက်အဲ့လိုအိတ်တဲ့ချိန်ကြီးဆိုလို့ရှိရင်တိတ်ဆိတ်ပြီးတော့အရင်နေလို့ကောင်းတယ်ပေါ့နော်။အရင် ease chanting နဲ့အရင်သဘောကျပါတယ်46မိုင်နှစ်ဖာလောက်မှာရှိတဲ့ဟီတာရာတော်စကန်ပေါ့နော်တော်တရားကြောင့်ဖြစ်ပါတယ်ဒါကဖောက်တော်ရတိုက်ခွဲပေါ့နော်ကျောင်းတိုက်မှာရရှိနေရဖြစ်ပါတယ်ရှင့်အာဒီနေ့နေ့ဆိုရင်9ရက်လောက်တော့ရှိပြီဟုတ်12ရက်နေ့တည်းအဲ့ဆိုမိုးဒီကျောင်းတိုက်ခွဲရှိရမသိဘူးမမေ့လည်းမသိပေါ့နော်ဖြစ်ချင်တော့အတော်ကနေပြီးတော့သူကတရားစခန်းသွားမယ်လိုက်ခဲ့အောင်မလားဆိုမမေကိုလှမ်းမိရဲ့အချိန်မှာမမေကโอเคလိုက်ခဲ့မယ်ဆိုတော့ဘဲကြောင်းလေးဖောက်တော့ရကြောင်းခွဲပေးဆိုတော့ကိုကြီးငငယ်လေးတွေကတော့ခဲ့ရကြောင်းခွဲရပြီဆိုတော့အဲနဲ့ဒီကိုလာလိုက်တာဖြစ်ပါတယ်ဒါပေမဲ့ဒီမှာ46မိုင်နှစ်ဖာလုံးမှာရှိလို့ရှိမှန်းတော့မရှိမသိဘူးဒါအခုမှတရားဒီဖုန်ဒီကြောင်းကလည်းခုနှစ်လောက်ပဲလာမသိရှိသေးတယ်လို့ပြောရဲဆိုတော့အခုမှအစ်စ်ပေါ့နော်လိုအပ်ချက်တွေလည်းအများကြီးရှိသေးတယ်ဆိုတော့ဒီနေရာလေးကိုတင်လေးပဲအတော်ရဲ့ပြပါကောင်းမှုကြောင့်လည်းအတိရောက်ခဲ့ရပါတော့မိုးရိုးကမနက်ဆိုလို့ရှိရင်၄နာရီလောက်ကြာထားတယ်၄နာရီခွဲကိုဝတ်တက်တယ်ဝတ်တက်ပြီးသွားလို့ရှိရင်မနက်၆နာရီထီကိုတရားထိုင်တယ်အဲ့ဒါပြီးသွားရတယ်၆နာရီခွဲ9နာရီခွဲလောက်ထီကိုနားပြီးသွားမနက်စာပေါ့နော်မနက်စာစားရစားပြီးတော့8နာရီခွဲလောက်ထီနားရယ်နားပြီးသွားရတယ်9နာရီခွဲကနေပြီးတော့8နာရီခွဲ9နာရီ10နာရီထီပေါ့နော်နောက်လျှောက်ကဒီပုံမှာပဲတရားထိုင်နေတရားနာရပြီးပါတယ်နေစွန်းစားရနေစွန်းစားပြီးနှစ်နာရီညလေးနှစ်နာရီမှာပြန်ပြီးတော့တရားထိုင်နေတရားလုပ်စရာရှိရလုပ်ယူမိုးချူအဲညနေပိုင်းစီစဉ်ပေါ့နော်ဒီညပိုင်းဝတ်တက်တာပိုင်းလို့ပါရှင့်အဲ့ဂျူးဂျီစုကပြောရမယ်ဆိုရှင်မိုးတစ်နှစ်လုံးပြင်းမှန်းသမျှဒီမှာနှစ်သစ်မှာစိတ်သစ်လူသစ်နဲ့ပြန်ပြီးတော့မွေးဖောက်မှုအတွက်စိတ်သစ်လူသစ်နဲ့ဒီမှာလာပြီးတော့ကိုယ့်ကို healing လာလုပ်တဲ့သဘောပေါ့နော်အရန်နဲ့သိစိတ်ပြီးတော့မှအဲ့ feeling ကစစချင်းရောက်ရရတာဆိုရင်အရန်ကိုပြောရဲဘာလို့ဆိုတော့တရားထိုင်နေချိန်မှာဘေးပတ်ဝန်းကျင်မှာဘာတမ်းမှမကြားရအဲ့ feeling မျိုးလိုချင်နေရကြားပြီးမြို့ထဲမှာဆိုလို့ရှိရင်အနည်းဆုံးကားတန်ကတော့စူညံတာရှိရဲဘေးပတ်ဝန်းကျင်အတန်းရှိရပေါ့နော်ဆိုတော့အဲ့မှာညဘက်တရားထိုင်နေချိန်ညဘက်အဲ့လိုအိတ်တဲ့ချိန်ကြီးဆိုလို့ရှိရင်တိတ်စိတ်ပြီးတော့အရန်နေလို့ကောင်းတယ်ပေါ့နော်အရန် age chanting နဲ့ညံသဘောကြပါတယ်အမိုးကငငယ်လေးတွေကမမီနဲ့တရားစခန်းလိုက်တော့ဟို PC လေးတွေက9မိနစ်10မိနစ်ကထိုင်နေကြဒီနောက်မမီနာထိုင်လိုက်ဟိုလျှောက်သားဒီလျှောက်သားပြန်ထိုင်လိုက်လုပ်နေကြနည်းနည်းကြီးလာတဲ့အချိန်မှာမိုးတရားစခန်းဝင်တော့ပြစ်ပေမဲ့ meditate sound တွေ YouTube ကနေအဲ့လိုရှာပြီးတော့အရန်ဆေးရှုပ်တဲ့အချိန်ကြီးဆိုလို့ရှိရင်15မိနစ်လောက်အချိန်ပြီးတော့တရားရတဲ့ချာထိုင်ဖြစ်တယ်ဆိုတော့စိတ်ငြိမ်အောင်ပေါ့နော်နောက်ပြောမိုးကနေနဲ့တခုဆိုရင်အရန်စိတ်လုံရှားလွယ်ထဲမှာပါတော့ကိုစိတ်ကို control လုပ်နိုင်အောင်ဆိုပြီးတော့တရားထိုင်ဖြစ်တယ်ဆိုဒီရောက်လိုက်တဲ့အချိန်မှာလည်းမိနစ်20လောက်ကတော့တီချာချာလေးဆူဆိုက်ပြီးတော့ထိုင်နိုင်ပေါ့နော်မထိုင်နိုင်တဲ့ချိန်ကြာလို့ရှိရင်ဒီလိုမျိုးဂုံတော်ကြီးပွားပြီးတော့ပဲပတိစိတ်တာပေါ့လို့ပါရှင့်ဒုက္ခနာဘုရားဒါမှာပဲဟာ9ရက်ကတာပဲ9ရက်ဥစ္စာပဲဆိုပြီးတော့ဒီလိုမှတော့ရှိနေရတယ်အဲ့တော့ဒါအိစ္ဆာသဘောကြီးပါဒုက္ခသဘောကြီးပါလို့ပြောရရင်ဒုက္ခနာဘုရားမတတ်တဲ့တော့မတတ်တဲ့တဲ့ကြောင့်ဟုတ်လားအမြင်မှန်မှန်တော့လားဆိုရင်အမြင်မှန်သွားတယ်အဲ့ဒါဆိုရင်ဝိပဿနာတက်မှာဖြစ်ဘုံမလို့ရိတ်တာမှာတော့ဒီအမြင်တန်းရိတ်တာဖြစ်ပါတယ်အမြင်တန်းရိတ်တာဖြစ်တဲ့အတွက်ကြောင့်တစ်နှစ်ပတ်လုံးတရားလာပြီးတော့အထောက်ရင်လည်းရပါတယ်ပေါ့ခုလိုမျိုးအခါကြီးရဲ့ကြီးဒီမှာဒီလိုမျိုးတင်ကြံတွေးနေမှာဆိုရင်လည်းဆရာဘုရားရှိတဲ့ရှင်ပေါ့ဆရာဘုရားကိုယ်တိုင်ပြပြီးတော့ဆရာမဲမရှိတဲ့ရှင်ဆိုရင်ဘုံဘုံတို့တပည့်တွေကနေတောင်းဝင်ယူပြီးတော့ရထုတ်တာတရားပြတယ်ပေါ့နော်အဲ့တော့လာခြင်းနဲ့ပုံကိုယ်တွေကတော့အဲ့လိုမျိုးပေါ့ဒီစင်းသွင်းကြတော့မလို့ပေါ့နော်ဘုံတို့မျိုးဒီလိုမျိုးဆက်တွယ်ပြီးတော့ပဲလာတာများပါတယ်ပေါ့ဘုံဘုံတို့ဒီအကြောင်းတိုင်းမှာကြတော့ပရိယတ်တွေရောပရိပတ်တွေရော
နှစ်ခုလုံးကိုဘုံဘုံတို့ကအဲထွေးမိတာပဲပေါ့နော်ဒီမှာနှစ်ခုလုံးရှိပါတယ်ပေါ့အဲ့တော့ဒီဘက်မှာရိတ်တာဒီဘုံဘုံတို့တပက္ခဏာဘုံတို့စာတင်လိုက်ကတက္ကနာပေါ့တာနာမလည်းအရေးကြီးဆုံးကပရိယတ္တိပရိယတ္တိမရှိဘူးဆိုရင်ပရိပတ္တိဆိုတာလည်းမလွယ်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ကိုရင်လေးတွေကိုပရိယတ္တိဘက်မှာပညာတွေပြီးပါအောင်သင်ပေးပြီးတော့ပရိပတ္တိဘက်မှာအာထုတ်စီရင်တာပေါ့အဲ့တော့ဒီခုဒီရောက်မှာတော့ခုမှစာတင်လိုက်ကနှစ်နှစ်ဝင်းကျင်ပဲရှိသေးတယ်ပေါ့အဲအချိန်ကံပဲဘုံဘုံတို့ကုတော်စေပေးနိုင်တယ်ပေါ့အချိန်ကံနေပြီးပါတော့ပြီဆိုရင်ဘုံဘုံတို့ရဲ့အဲပင်မအကြောင်းဖြစ်တဲ့မောင်မြိုင်မျိုးမဟာမြိုင်အကြောင်းတိုက်ကိုပြန်ပြီးတော့အထက်တန်းစာတွေသင်ပေးဖို့လည်းပို့ပေးတာပေါ့စာတင်နေတဲ့ဒီကိုရင်လေးတွေအတွက်အဓိကလိုအပ်ချက်ကပါလိမ့်မယ်ဗျာအဲဒီကလိုအပ်ချက်ကတော့သူတို့ကုတော်စေတော့အဲအစာဝူးနည်းနည်းလိုတယ်ပေါ့နော်ပြီးတော့ရှင်နေအဲစာအုပ်စာတန်းကတော့နေ့စဉ်အလှူရှင်တွေရှိတယ်ပေါ့နော်ဒီမှာကတော့အများန်းနေတဲ့ပုံကိုရတော့အဲဆို50ဝင်းကျင်ပုံမှန်ရှိတယ်ပေါ့အဲမှာကွင်လေးတွေက20ဝင်းကျင်ရှိတယ်အဲကျန်တဲ့ယောဂီတွေသူအာထုတ်တဲ့ပုံကိုပေါ့သူတို့အနေနဲ့ဖုံဖုံတို့ကဒီမှာတောရဖြစ်တဲ့အတွက်ကြောင့်မြို့ရွာနဲ့လမ်းဝင်တယ်အဲ့တော့ဆုံးကုန်းကဆုံးကားတော့နည်းနည်းခက်ခဲတယ်ပေါ့ဘယ်လိုခက်ခဲတာလဲဆိုရင်တော့ဒီမင်းအရွာမရှိတော့ကြောင့်အမာခံဆုံးဆိုတာမရှိပေါ့နော်အဲ့တော့မနေ့အယုံဆုံးချက်တယ်နေ့ဆုံးချက်ရတယ်ပေါ့နော်လာမင်းသူတာပေါ့နော်သူကနေပြီးတော့ဥဆောင်ပြီးတော့ဘုံဘုံတို့ဒီမှာရှိနေတဲ့အားတို့ရတိုက်ခွဲတွေဘုံလုံးကိုဆုံးလူရမ်းပြတာဖြစ်ပါတယ်အဲသူကနေပြီးတော့ရှေ့ဆက်ပြီးတော့အင်ဒိုနီးရှားစားတဲ့နိုင်ငံတော်တွေနိုင်ငံတွေနေပြီးတော့နိုင်ငံခြားလူရှင်တွေများတယ်ပေါ့မြန်မာပြည်ကလူရှင်တွေလားစင်လားစင်တော့အဲလူရှင်တွေတုံးနေမှာကိုအဲ့လိုမျိုးတော့ရှိပါတယ်ဘုံဘုံတို့အယုံဆုံးနေနေဆိုတော့အဲကုလိုစစ်တက်မှတ်တာတော့အသိအသိနဲ့အဆက်ပြေးစီပေါ့နေဆုံးဆိုရင်တော့နှစ်သိန်းနဲ့အဆက်ပြေးစီအလုံးပေါင်းတနေ့ကို3သိန်းနဲ့အဆက်ပြေးစီနဲ့ပုံမှန်တော့တတ်မှတ်ပြထားတယ်ပေါ့ကျောင်းတိုင်းနဲ့ပတ်သက်တော့ကျောင်းတိုင်းကလိုအပ်ချက်တွေကဟို9နှစ်တွင်ပဲရှိသေးတော့လေအများကြီးလိုအပ်သေးတာပေါ့နော်အခုအဝင်လန်းဆိုရင်လည်းဟိုဦးဇင်းတို့2မိုင်ကျော်3မိုင်လောက်ဝင်ရတယ်လေဝင်ရတော့အဲ့လန်းနေရာလည်းဦးဇင်းတို့အခုမှဒီနှစ်မှစလို့ရတာပေါ့နော်ဟိုတဖြည်းဖြည်းလိုလာတော့ဒီနှစ်မှနည်းနည်းလေးကောင်းလောက်ရှိတော့ပေါ့အရင်တော့ဆိုရင်တော့ဟိုအလူရှင်ကားတွေရာလည်းမလွတ်ဘူးပေါ့နော်လာခဲ့တဲ့လူတွေကလည်းကားမလွတ်လို့မလာခြင်းဘူးပေါ့အဲ့လိုမျိုးတွေလည်းအခက်အခဲတွေရှိပေါ့လမ်းမှာလည်းတရား၄စီးရှိပေါ့တရား၄စီးကမနစ်ကပြတ်တော့ဒီနှစ်ဆိုရင်တရား၄စင်းပြန်ဆောက်ရတယ်ပေါ့နော်အဲ့ဒါကြောင်းကပဲဟိုမတီးပြီးဆောက်ရတဲ့အတွက်အဲ့လိုမျိုးအခက်အခဲတွေကတော့အများကြီးရှိသေးတယ်ပေါ့နော်ဟိုယောဂီတွေကလည်းတစ်နှစ်ပတ်လုံးဖွင့်မှဆိုတော့နောက်ပိုင်းကျရင်ယောဂီတွေလည်းများလာမယ်ယောဂီတွေနေဖို့အဆောက်အဦတွေပေါ့နော်ဟိုဓမ္မယုံကြီးကတော့ဦးဇင်းတို့တရားထိုင်မှုဓမ္မယုံကြီးကတော့စောက်ထားပြီးပါပြီပေါ့ဒါပေမဲ့ဟိုသူ့ပြုပြင်ဖို့အများကြီးကြံသေးတယ်ပေါ့သူလည်းမပြီးသေးသေးပေါ့နော်အဲ့ဒီလိုအဆောက်အဦလိုအပ်ချက်တွေလမ်းလိုအပ်ချက်တွေနေ့စဉ်အသုံးဆွဲတဲ့စရိတ်တွေပေါ့အဲ့ဒါတွေကတော့အများကြီးရှိပါတယ်ဖောက်တော်ရတိုက်ခွဲဆိုတော့ဖောက်ဆရာတော်ဘုရားကြီးရဲ့လမ်းညွန်ချက်အတိုင်းပဲပေါ့နော်ပရိယတ်မကင်းတဲ့ပฏิပတ်ဖြစ်ရမယ်ပေါ့နော်အဲ့ဒါမျိုးဆောင်ဖို့တွေနဲ့ညီအောင်လို့ပေါ့နော်ဦးဇင်းတို့အခုပရိယတ်ပฏิပတ်ကိုအဲ့လိုတွဲပြီးတီထောင်တာပေါ့နော်ဦးဇင်းတို့လုပ်ငန်းတွေအခုပေါ့ဆရာတော်ရဲ့ရည်မှန်းချက်တွေအောင်မြင်အောင်လို့ပေါ့နော်အဲကျောင်းမှာရှိတဲ့လူတွေကလည်းကြိုးစားသလိုတက္ကရာကမတွေကလည်းပူပေါင်းပါဝင်ပြီးတော့ဆောင်ရွက်ပေးဖို့ပေါ့တော့ဦးဇင်းတို့ကမေတ္တာရခံခြင်းတယ်ပေါ့ကိုသာသနာတော်ကြီးအတွက်ပေါ့နော်မိုးခုနှစ်ရက်တရားစခန်းဒီမှာလာရရတဲ့မိုးလုခဲ့ခုတို့အားလုံးကိုခုနှစ်ရက်သာသမီအပေါင်းကိုပေါ့နော်အမျှပေးပါရယ်ခုနှစ်ရက်သာသမီအပေါင်းလို့လည်းဒီကြံနှစ်သစ်မှာစိတ်သစ်လူသစ်နဲ့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လက်လာပါတယ်လေဒီထက်မကပိုးပြီးတိုးပါပါစေလို့ပြောချင်ပါရယ်နောက်ပြီးတော့ MC မိသားစုလည်းကျေးဇူးအများကြီးတင်ပါရယ်ဒီထီအဝေးကနေရန်ကုန်ကနေဒီထီတကူးတကာကြီးလာပြီးတော့လည်းတကယ်ကျေးဇူးအများကြီးတင်ပါရယ်